ရာဇပလင်နဲ့ဝေးခဲ့တဲ့တောင်ပိုင်းစော်ဘွားကြီးဆိုတဲ့အကြောင်းကိုပြောချင်ပါတယ်။တောင်ပိုင်းစော်ဘွားကြီးစက်ခွန်ပန်းစိန်ဟာတူဦးဒီသောပလောင်လူမျိုးစော်ဘွားဖြစ်ပါတယ်။ပင်လုံစာချုပ်မှာပါဝင်လက်မှတ်ရေးထိုးခဲ့တဲ့ပုဂ္ဂိုလ်ကြီးလည်းဖြစ်ပါတယ်။ပလောင်လူမျိုးတွေကိုလေ့လာရရင်တော့ပလောင်လူမျိုးတွေဟာခရစ်တော်မပေါ်မီ BC 100ဝန်းကျင်လောက်ကမြန်မာနိုင်ငံတည်းကိုလမ်းကြောင်းသုံးသွင်းနဲ့ဝင်ရောက်အခြေချနေထိုင်တယ်လို့ဆိုပါတယ်။ဒီနေ့နမ်ဆန်မျိုးရဲ့အရှိတ်ဘက်၄မိုင်ခန့်กว่าအခုဖျားကြီးကျေးရွာတီရှိရအရမ်းမှာဝိန်တွန်းဆန်ဝိန်ဆိုတာမျိုးတွန်းဆန်ဆိုတာစကားဝါပင်အဲ့ဒီလိုခေါ်တဲ့ရွှေစကားမျိုးကိုဥစွာတီးခဲ့တယ်ဆိုပါတယ်။1188တော်တင်းလာပြည်ကျော်15ရက်နေ့တောက်ကြနေမှာစော်ဘွားကြီးခွန်မိန်မနတ်ဆန်မျိုးကိုတည်ထောင်ခဲ့ပါတယ်ခရစ်နှစ်အရဆို1869ကိုလာပိုင်းပေါ့စော်ဝါကြီးခုံမင်းကစတင်ပြီးနောက်ဆုံးစော်ဝါဆက်ခွန်ပန်းစိန်ကြီးစော်ဝါ80ရှိပါလေပလောင်ခေါ်တအားလူမျိုးတွေဟာမွန်ဗမာအုပ်စုနယ်ဝင်တွေဖြစ်ပြီးရှမ်းပြည်မြောက်ပိုင်းနတ်ဆန်မျိုးနယ်မှာပလောင်လူမျိုးများအများဆုံးနေထိုင်တဲ့မျိုးဖြစ်ပါတယ်ပင်လယ်ရေမျက်နှာပြင်အထက် 9300 ပြည့်အမြင့်မှာရှိတဲ့နတ်ဆန်မျိုးမှာစော်ဝါကြီးဆက်ခွန်ပန်းစိန်ကိုမွေးဖွားပါတယ်1894စတင်မာလာမှာအဖအတောင်ပိုင်းစော်ဝါဆက်ခွန်အွန်ဆိုင်အမိဟန်ဆိုင်တို့မှမွေးဖွားပါတယ်ပလောင်လူမျိုးဗုဒ္ဓဘာသာဝင်မှာစော်ဘွားသားသမီးများသာတက်ခွင့်ရတဲ့တောင်ကြီးမျိုးအရှမ်းစော်ဘွားများသားအကြောင်းမှာ1906ခုနှစ်ကနေ1916ထိပညာသင်ကြားပါတယ်အခုအတခါနှစ်ပါစော်ဘွားကြီးအသက်22နှစ်အရွယ်1916မှာတောင်ပိုင်းနယ်ရဲ့ကျမိုင်းဖြစ်လာပါတယ်ကျမိုင်းဆိုတာအင်ရှိဆန်ပေါ့ဖခင်တောင်ပိုင်းစော်ဘွားကြီးစက်ခွန်ဆိုင်အောင်ရဲ့တောင်ပိုင်းနယ်အုတ်ချွေကိစ္စတွေမှာကူညီတယ်။အုတ်ချွေရင်းနယ်ထဲရောက်ပြီး7နှစ်ကြာ1926မှာဖခင်ကွယ်လွန်တယ်။အဲ့ဒီနောက်တောင်ပိုင်းစော်ဘွားဖြစ်လာတယ်။တစ်ဆင့်တည်းမှာရှမ်းပြည်မြောက်ပိုင်းတရားရုံးရဲ့တွဲဖက်တရားသူကြီးတာဝန်ကိုလည်းထမ်းဆောင်ရတယ်။1942ဂျပန်ခေတ်မှာစက်ခွန်ပန်းစင်ကိုတောင်ပိုင်းနယ်ကိုပြန်လည်အုတ်ချွေဖို့ဂျပန်စစ်ဘက်ကတာဝန်ပေးတယ်။ဂျပန်ခေတ်အတွင်းသူဟာကမ္ဘောဇာတိုင်းရဲ့ကိုယ်စားလှယ်အတိုင်းပင်ခံလွှတ်တော်အမတ်ဖြစ်လဲတာဝန်ပေးခံရတယ်။ဒုတိယကမ္ဘာစစ်ပြီးကာလရှမ်းပြည်နိုင်ငံရေးဟာမြန်မာနိုင်ငံရေးနဲ့တူလှိမ့်မြန်စွာပြောင်းလဲလာတယ်။စော်ဘွားအများစုဟာအနာဂတ်ရှမ်းပြည်နယ်အုပ်ချုပ်ရေးကိုပြုပြင်ပြောင်းလဲမှုတွေလုပ်ဖို့လိုအပ်လာပြီလို့မြင်လာတယ်။တောင်ပိုင်းစော်ဘွားစက်ခွန်ပန်းစိန်နဲ့မိုးမိတ်စော်ဘွားစက်ခွန်ချိုတို့ကလည်းရှမ်းပြည်ကိုကိုယ်ပိုင်အုပ်ချုပ်ခွင့်ပေးဖို့ဗြိတိသျှအစိုးရထံတင်ပြခဲ့တယ်။ဒါအပြင်ရှမ်းပြည်အလယ်မှာရှိတဲ့မိုင်းကင်မြို့မှာရှမ်းပြည်အနာဂတ်ရေးနဲ့ပတ်သက်ပြီးအစည်းအဝေးကို1946ခုနှစ်ဇန်နဝါရီ31ရက်နေ့မှာတိုင်ပင်ဆွေးနွေးကြပါတယ်။နိုင်ငံရေးအရာတိကျရရတဲ့ဆုံးဖြတ်ချက်တွေမချနိုင်ပဲစော်ဘွားမျိုးစားငွေခွန်မှုဆိုပြီးခွဲခြားမှုမပြုတော့ပဲ nation အားလုံးကိုစပ်ဖလုံးစော်ဘွားကြီးလို့ခေါ်ရတဲ့ရှမ်းနယ်ရှင်များသင်ဖွဲ့စီပြီးရှမ်းပြည်နယ်မူဝါဒရေးရာဆောင်ရွက်ဖို့ဆွေးနွေးခဲ့ပါတယ်စော်ဘွားကြီးဟာ1946မတ်လ20ရက်နေ့ကနေမလ28နှစ်တိကျင်းပတဲ့စီးပွားရေးပံဖွင့်ပွဲဒေသခေါ်မင်းဆောင်ပွဲနောက်ပထမပင်လုံညီလာခံလို့ခေါ်တွင်တဲ့နိုင်ငံရေးညီလာခံသဘာဝပတိဖြစ်လဲဆောင်ရွက်တယ်။မြန်မာနိုင်ငံလွတ်လပ်ရပြီးနောက်ရှမ်းပြည်စော်ဘွားများအစည်းအရုံးလို့ပြောင်းလဲခေါ်ခဲ့တဲ့စစ်ဖလုံများကောင်စီကိုလည်းဖွဲ့စည်းတယ်။အမှန်မှာဒီညီလာခံဟာဗြိတိသျှတို့နဲ့ဘရစ်ဒရစ်စော်ဘွားတို့ညှိနှိုင်းပြီးကျင်းပတဲ့ပွဲဖြစ်လို့နိုင်ငံရေးအကျိုးမြတ်လောက်မမယ်ရရမထွက်လာခဲ့ပါဘူး။နောက်ပြီးတော့1946ခုနှစ်ဇူလိုင်27မှာတောင်ကြီးမှာကျင်းပတဲ့စစ်ဖလုံးများကောင်စီအစည်းအဝေးကစော်ဝါကြီးစက်ခွန်ပန်းစင်ကိုမှုဆောင်ဖွဲ့ဥက္ကဋ္ဌတင်မြောက်တယ်။1949ဖေဖော်ဝါရီ3ရက်နေ့ကနေဖေဖော်ဝါရီ12ရက်နေ့ထိ9ရက်တိုင်ကျင်းပတဲ့နာမည်ကျော်ပင်လုံးညီလာခံပထမနေ့အစည်းအဝေးမှာတဘာပတိဖြစ်ဆောင်ရွက်တယ်။နောက်ပြီးတော့1949ဖေဖော်ဝါရီ6ရက်နေ့မှာကချင်ကိုယ်စားလှယ်တွေနဲ့ရှမ်းပြည်ကိုယ်စားလှယ်တွေအကျိုးညှိနှိုင်းဆွေးနွေးပွဲမှာသဘောတူလက်မှတ်ရေးထိုးတယ်။အစည်းအဝေးမှာစော်ဘွားကိုယ်စားလှယ်9ဦးနဲ့ရှမ်းလူလူကိုယ်စားလှယ်9ဦးပါဝင်တဲ့ရှမ်းပြည်ကောင်စီအမှုဆောင်ဖွဲ့စည်းရမှာပါဝင်ခဲ့ပါတယ်။နောက်ပြီးတော့ဖေဖော်ဝါရီလ12ရက်နေ့သမိုင်းဝင်ပင်လုံစာချုပ်လက်မှတ်ရေးထိုးရမှာပါဝင်လက်မှတ်ရေးထိုးတယ်။ပင်လုံညီလာခံကျင်းပနေစဉ်ကာလတွင်မှာအင်ကာရုပ်ရည်ပြောဆိုအမှုရခံများတဲ့တောင်ပိုင်းစော်ဘွားကြီးကိုဗိုလ်ချုပ်ကမျက်စိကျသွားပါတယ်။ညောင်ရွှေစော်ဘွားကြီးဆက်ရွှေတိုင်းနဲ့ဦးထွန်းမြင့်တောင်ကြီးတို့နှစ်ဦးကိုရန်ကုန်မြို့ဗိုလ်ချုပ်ရဲ့နေအိမ်မှာတွေ့ဆုံစဉ်ဗိုလ်ချုပ်ကစော်ဘွားကြီးတဲ့ကျွန်တော်တို့လွတ်လပ်တဲ့မြန်မာနိုင်ငံပထမသမ္မတကိုရှမ်းမျိုးသားပဲလုပ်ဖို့စဉ်းစားထားတယ်။အဲ့ဒါတောင်ပိုင်းစော်ဘွားနဲ့ဆိုဘယ်နဲ့နေမလဲလို့မေးမြန်းခဲ့ပါတယ်။ဒါမဲ့တောင်ပိုင်းစော်ဘွားကိုသမ္မတအဖြစ်ရွေးချယ်ဖို့စိတ်ကူးဟာဗိုလ်ချုပ်ကြဆုံပြီးနောက်နှစ်လကြာမှပြောင်းလဲသွားပါတယ်။တောင်ပိုင်းစော်ဘွားကြီးရဲ့မဟာဒေဝီဟာအင်္ဂလိပ်ကာပြာဖြစ်နေခြင်းကြောင့်ယာယီသမ္မတရွေးချယ်ရေးတာဝန်ရှိသူတွေကခြံလှမ်းလိုက်ပါတယ်။အဲ့ဒီအစားဗိုလ်ချုပ်ဆန္ဒရှိခဲ့တဲ့ရှမ်းမျိုးသားထဲမှာပထမသမ္မတကိုရွေးချယ်ရာညောင်ရွှေစော်ဘွားကြီးဆက်ရွှေတိုက်ကိုတန်းပြူပြူလွတ်တော်ကနေပြီးတော့1949စက်တင်ဘာ25ရက်နေ့မှာတညီတညွတ်ထဲရွေးကောက်တင်မြောက်ပါတယ်။တောင်ပိုင်းစော်ဘွားကြီးဆက်ခွန်ပန်းစင်ဟာ1918မေလမှာရက်စောက်စော်ဘွားဆက်ခွန်လည်ရဲ့သမီးကြီး
စက်ခင်တော်နဲ့လက်ထပ်ပါတယ်။မဟာဒီဝီဖြစ်တင်မြှောက်ပါတယ်။သာသမီ6ဦးထွန်းကားခဲ့ပါတယ်။မဟာဒီဝီစက်ခင်တော်ကွယ်လွန်ပြီးနောက်ပလောင်မျိုးသမီးစက်လန်းကျန်ကိုမဟာဒီဝီတင်မြှောက်ခဲ့ပြန်တယ်။သာသမီ4ဦးထပ်ထွန်းကားတယ်။နောက်ပြီးတော့အင်္ဂလိပ်မြန်မာကာပြောင်အမျိုးသမီးဖြစ်တဲ့ဒေါခင်မေမေကိုလည်းစက်လန်းကျန်ကွယ်လွန်ပြီးနောက်မဟာဒီဝီဖြစ်တင်မြှောက်တယ်။သာသမီ3ဦးထပ်ထွန်းကားပါတယ်။ပင်လုံးညီလာခံကျင်းပပြီးနောက်တောင်းရည်နေသားစုံစမ်းရေးကော်မတီမှာရှမ်းစော်ဘာ98ဦးနဲ့အတူအစ်စ်ခံခဲ့ပါတယ်။တိုင်းပြည်ပြည်ပြုလွတ်တော်ကိုယ်စားလှယ်ဖြစ်လဲရွေးချယ်တင်မြှောက်ခံရပါတယ်။ပါလီမန်မှာဖြစ်1952ရွေးကောက်ပွဲ1956ရွေးကောက်ပွဲ1960ရွေးကောက်ပွဲတွေမှာတောင်းပိုင်းနဲ့ကိုစားပြုလူမျိုးစုလွတ်တော်မှာဖြစ်ရွေးကောက်ခံရတယ်။1958မေလမှာဖာဆာပလနှစ်ချမ်းခွဲတော်တီမြဲကိုထောက်ခံတယ်။အဲ့ဒီနှစ်ထဲမှာပဲစက်ခွန်ချိုဦးဆောင်တဲ့ရှမ်းပြည်တောင်တန်းဘာမာစီလုံးညီညွတ်ရေးအဖွဲ့ကနေနှုတ်ထွက်သွားပါလေ။ဘာဖြစ်လို့လဲဆိုတော့စော်ဘွားကြီးစက်ခွန်ချိုဟာဦးနုရဲ့တန်ရှင်ဖာဆာပလကိုထောက်ခံတယ်။စက်ခွန်ပန်းစိန်ကတော့တီမြဲကိုထောက်ခံတယ်။ဒါနဲ့ပဲကိုယ်သွားပုံဖြစ်ပုံရပါလေ။1959ခုနှစ်ဧပြီလ24ရက်နေ့စော်ဘွားမြမအုပ်ချုပ်ရေးတရားစီရင်ရေးအခွန်တော်စည်းချက်ရေးအာဏာတွေကိုရှမ်းပြည်အစိုးရကိုလွှဲပြောင်းပေးရကြောင်းသဘောတူညီချက်ပါဝင်လက်မဲ့ထိုးတဲ့အကျိုးဆက်ဖြစ်ပြည်သူ့အုပ်ချုပ်ရေးစနစ်ကိုပြောင်းလဲကျင့်သုံးနိုင်ခဲ့တဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကော်မတီကိုရှမ်းပြည်နယ်မှာတင်သွင်းတဲ့ပြည်တော်စုမြန်မာနိုင်ငံပြင်နိုင်ငံဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပြင်ဆင်ရေးစာတမ်းကိုတင်ပြခဲ့တယ်လို့ဝန်ကြီးချုပ်ဦးနုနဲ့1961ဧပြီလ21ရက်နေ့တောင်ကြီးမှာတွေ့ဆုံရမှာလဲဒီစာတမ်းအကြောင်းရှင်းလင်းတင်ပြခဲ့ပါတယ်။အဲ့ဒီစာတမ်းနဲ့ပတ်သက်ပြီးလဲပြဿနာတချို့ရှိပုံရခဲ့ပါတယ်။1961နိုဝင်ဘာ6ရက်နေ့မှာမန္တလေးသတင်းစာဆရာတွေသတင်းနောက်တွေနဲ့တွေ့ဆုံပွဲမှာပြည်တွင်းငြိမ်းချမ်းရေးပြည်ထောင်စုတည်တံ့ခံမြေရေးအတွက်လက်နက်ကန်တွေဖိတ်ခေါ်ကြောင်းရှင်းလင်းပြောကြပါတယ်။နိုင်ငံစီးပွားရေးနဲ့ပတ်သက်ပြီးပြည်ထောင်စုမြန်မာနိုင်ငံအစိုးရကိုယ်စားလှယ်ဒါရိုက်တာဖြစ်နံပါတ်2ဘိုင်းမိုင်းဘာမာကော်ပိုရေးရှင်းမှာတာဝန်ယူခဲ့တယ်လို့ပြည်ထောင်စုစမှုလက်မှုလုပ်ငန်းတစ်ဖက်6ထုတ်လုပ်ရေးဖွင့်ဝင်ဖြစ်လဲလုပ်ကံခဲ့ပါတယ်။တိုင်းပြည်နယ်လူမျိုးအတွက်ကြိုးပမ်းခဲ့တဲ့တောင်ပိုင်းစော်ဘွားကြီးကို1958ဇန်နဝါရီလ4ရက်နေ့မှာမဟာတရေစီသူဘွဲ့ကိုနိုင်ငံတော်ကချီးမြှင့်ခဲ့ပါတယ်။တောင်ပိုင်းစော်ဘွားကြီးစက်ခွန်ပန်းစိန်ဟာအသက်81နှစ်အရွယ်1985ဩဂုတ်16ရက်နေ့မှာကွယ်လွန်ရှာပါတယ်။